Uh-oh, Timmy. ဆောင်းလင်းမယောင်နဲ့မိုးပြန်တိန်တိုက်အပိုင်းခွနဲ့ဆောရာမိုးပြန်နဲ့ထိန်လိုက်ကလေးကောင်းချင်းကစားဝိုင်းမြောက်ကိုရောက်သွားတယ်။ပြီးခဲ့ခါမှာလောင်းကစားချင်းပြူတယ်။ဆောရာမိုးပြန်ကလေးကောင်းချင်းတိုင်လို့သူကအုတ်ဆောင်လေးကိုအုတ်လိုက်ဟန်ကိုချီတယ်။လောင်းကစားရတာစိတ်လှရှားဖို့ကောင်းတယ်ကွာ။လူတွေဟာစိတ်လှရှားခြင်းကိုတောင်းတတယ်။လောင်းကစားချင်းဟာကံကိုယုံကြည်ပြီးစွန့်စားခြင်းတစ်မျိုးပဲ။အလုံးအကျုံမဟုတ်တဲ့လောင်းကစားမှုကိုငါနဲ့တက်တယ်။အဲ့ဒီညာကတိမ်တိုင်းနဲ့ဆောရာမုံပြန်ကလောင်းကစားဝိုင်းမှာအရှုံးနဲ့ရင်ဆိုင်ကြရတယ်။၎င်းတို့ကပါလာသမျှပတ်စံကုန်တဲ့အခါလောင်းကစားဝိုင်းမှာပြန်ထွက်လာတယ်။လမ်းပေါ်ကိုရောက်တဲ့အခါတိမ်တိုင်းကဆောရာမုံပြန်ဘက်သို့လှည့်တယ်။ညံ့နေနေပြီးကျုပ်တို့ဂျင်းညဘယ်မှာအိတ်ကြမလဲ။ဆောရာမုံပြန်ကရှည်တယ်။အစတုန်းကတော့ဟိုတယ်တစ်ခုမှာဝင်အိမ်လိုပဲကွာအခုတော့လောင်းကစားဝိုင်းမှာပါလာသမျှငွေတွေတက်တက်ဆင်အောင်ကုန်သွားပြီပလက်ဖောင်းပေါ်မှာပဲအိရတော့မယ်နဲ့တူတယ်အဲ့ဒီခါမှာ၎င်းတို့ရှေ့ကိုကာစစီထိုးရလာပြီးကာမောင်တဲ့သူကကဲရှင်တို့နှစ်ယောက်လုံးဒီနေ့ညနေစရာမရှိရင်ကျမနောက်လိုက်ခဲ့ကြပါအတန်ကိုကြားရတဲ့အတွက်လဲကြည့်လိုက်ရဘူမူဘရောင်းရဲ့အတွင်ရေမူမိမချောလေးကက်သရင်ဖြစ်နေတယ်ဆောရာမိုးပြန်ကတိမ်တိုက်ရဲ့ပခုံးကိုဖတ်ပြီးဟဲဟဲသူတော်ကောင်းကိုနှက်ကောင်းမလဲဆိုတာအမှန်ပဲငါတို့နေစရာမရှိလို့အခက်ခဲတွေ့နေတော့နှက်သမီးလေးရောက်လာတယ်တိမ်တိုက်ကဆောရာမိုးပြန်နဲ့အတူကားအတွင်းသို့ဝင်ထိုင်လိုက်ပြီးမိန်းမချောလေးကိုကြည့်တယ်ကျုပ်တို့မှာနေစရာမရှိဘူးဆိုတာခမရဘလို့သိတယ်လဲအဲ့ဒီခါမှာမိန်းမချောလေးကတပြင်းချတယ်ရှင်တို့နေရောလောင်းစားလုပ်ခဲ့တဲ့ဆိုင်ကြီးရဲ့အပေါ်ထံမှာကျမညစာစားနေတာရှင်။ညစာစားရင်လောင်းစားဝိုင်းမှာရှင်တို့ရှုံးနေတာသိတယ်။ဒါကြောင့်ဒီနေ့ညနေစရာမရှိဘူးလို့ရိတ်စားမိလိုက်တာပဲ။မိမချောလေးကတည်းကမော်တော်ကားကိုကန်တော်ကြီးဆောင်အတိုင်းမောင်းနေလာခဲ့တယ်။ခြံလေးတစ်ခြံရှိသို့ရောက်တဲ့အခါကားကိုရပ်ပြီးဟွန်တီးတယ်။အဲ့ဒီအခါမှာခေါ်တဲ့ကားတရံကခြံတကားကိုဖွင့်ပေးတယ်။ကားကိုခြံထဲသို့မောင်းဝင်ခဲ့တယ်။ခြံထဲမှာပိုးဆန်းဆန်းဆောက်လုပ်ထားတဲ့တထက်တိုက်ပုလေးတစ်လုံးကိုတွေ့ရတယ်။မိမချောလေးကအိမ်ထဲကိုဥဆောင်ပြီးခေါ်တယ်။ဒီအိမ်ကလေးမှာကျမတယောက်တည်းနေတယ်။အိမ်ပေါ်တွေတော့မရှိဘူး။မနေ့ရောက်မှလာလိမ့်မယ်။ရှင်တို့အိမ်ရမယ့်ခန်းကိုကျမလိုက်ပြပေးမယ်။အိမ်ငယ်ကလေးရဲ့နောက်ဘက်ရှိအိမ်ခန်းတစ်ခန်းကိုညွန်ပြတယ်။မိမချောလေးထွက်သွားတဲ့အခါဆောရာမိုးပြန်ကအခန်းထဲမှာရှိတဲ့ခရင်တလုံးမှာပတ်လက်လဲတယ်။ဒီမျက်နှာဖူမဟာချောက်ထဲနေတယ်ဆိုတော့အပြိုဖြစ်လိမ့်မယ်။ဟတ်ကောင်မင်းချမ်းပါလား။တိန်တိုင်းကခေါင်းခါတယ်။အမလေးသူတို့မျက်နှာဖူမတွေကိုချောက်လုံးလို့ပါဗျာ။မလုပ်ပါနဲ့။သူတို့ဟာအဆက်ချောက်လဲရှိကြတာမဟုတ်ဘူး။ကျုပ်တော့စိတ်ဝင်စားဘူး။အိတ်တော်မယ်ပြို့။ပြီးတဲ့ခါမှာခရင်တလုံးပေါ်ကိုတက်ပြီးအိတ်ပြောသွားတယ်။စောရာမိုးပြန်ကတင်တဲ့ကိုကြည့်ပြီးခေါင်းရံနေဒီကောင်အတော်ညံ့နဲ့ကောင်းမယ်လို့ရေရွပြီး၎င်းကိုယ်တိုင်လည်းအိပ်ပျော်သွားရှာတယ်။နောက်တစ်နေ့နဲ့တို့ရောက်တဲ့အခါဆောရာမိုးပြန်နဲ့တင်တဲ့ကအိပ်ရာမှာထားတယ်။ဆောရာမိုးပြန်ကကဲကဲငါတို့နှစ်ယောက်ကိုဘရိတ်ဘတ်စားဖို့အခုထိလာမခေါ်သေးဘူး။ပိုက်စားလာပြီကွာ။အဲ့ဒီခါမှပင်မင်းကလေးတယောက်ရဲ့ငေတံပါအော်ဟစ်တံကိုကြားရတယ်။တိန်တိုင်းနဲ့ဆောရာမိုးပြန်ကမိမပြိုရဲ့အတန်ကြောင့်ဂမန်ကတန်းအခန်းဖွင့်ပြီးအော်တန်ကြားရနေရသို့ပြေးလာခဲ့တယ်။မိန်းကလေးတယောက်ရဲ့အော်တန်မှာအခန်းတစ်ခန်းမှထွက်ပေါ်လာတဲ့အတွက်ထိုနေရာကိုတွားရောက်ကြည့်ရှုပြီးအိတ်ခန်းနဲ့ကတင်ပေါ်မှာမြင်ရတဲ့မြင်ကွင်းမှာတွေးပြဖွယ်ကောင်းလာတယ်။မျက်နှာပြူမိန်းမချော်လေးကက်သရင်ကကတင်ပေါ်မှာဓာတ်တန်ရန်ကြောင့်မရှုမလားသိဆုံးနေတယ်။သူမရဲ့ယုံအားမှာတွေးကွက်နေတဲ့ဓာတ်ရာကြီးတစ်ခုတွေ့ရတယ်။ဆောရာမိုးပြန်ကကတင်နီးကိုတိုးကပ်ကြည့်ပြီးခေါင်းခါတယ်။သူ့ကိုရံညိုးရံသာရှိတဲ့လူတစ်ယောက်ကဓားနဲ့အဆုံးစီရင်ထားတာပဲ။ပြီးတဲ့အခါမှာကြဲလောင်စွာအော်ဟဲနေတဲ့မိမဘက်ကိုလှည့်ပြီးဟေ့မငိုနဲ့ပလိတ်ကိုတိုင်ဖို့အမြန်ဆုံးလုပ်ရမယ်။မိန်းကလေးကငိုယုံနေရမှာတင်တိုင်းသူ့ကိုမယုံကြည်ဟန်နဲ့ကြည့်ရှုတယ်။ဟင်ရှင်တို့ဘသူတွေလဲ။ဘာဖြစ်လို့အိမ်ထဲကိုရောက်နေရလဲ။
ရှင်တို့နှစ်ယောက်ဟာတခင်မကိုတတ်သွားတဲ့လူသက်သမားတွေပဲဖြစ်ရမယ်။လူသက်သမားတွေလူသက်သမားတွေတွေ့ပြီးကဲကြပါအောင်ရှင်။အဲ့ဒီခါမှာတိန်တိုင်းတို့ကိုလူသက်ကောင်များလို့စွပ်စွဲတယ်။သူမရဲ့ကျေလောင်သောအော်ရဲမှုကြောင့်စောရမိုးပြန်ကတိန်တိုင်းလက်ကိုဆွဲပြီးဟက်ကောင်နီးမင်းနေနဲ့ပြေးကြမယ်ဟဲ့။နောက်ကျတဲ့ခြေတော့တက်စပေါက်ပဲကွာလို့အော်ဟဲ့ပြီးအခန်းထဲမှာပြေးထွက်ခဲ့တယ်။တိန်တိုင်းကပြေးလွှားရင်းနားမလည်ဟန်နဲ့ဟေးလူဘာဖြစ်လို့ထွက်ပြေးရတာလဲစောရမျိုးပန်ကခြံပြင်းတို့ရောက်တဲ့အခါရထလုံးတစ်စီးကိုတားပြီးပြေးခုံတက်ခါမောင်းနေခိုင်းနေရထလုံးပေါ်ကိုရောက်တဲ့အခါစောရမျိုးပန်ကငါတို့နှစ်ယောက်ညာကရောက်လာတာခြံဆောင်ခေါ်လက်ခါဒလဝံကမြင်နေအိမ်ပေါ်ကောင်မလေးကလည်းငါတို့ကိုမတင်ကဖြစ်ပြီးလူသက်သမားတွေလို့စွပ်စွဲနေတယ်ဒါဆိုရင်ငါတို့နှစ်ယောက်မှာဖြည့်ရှင်းလို့မရတော့ဘူးကွာလူတက်မှုမှာမတင်ကမှုနဲ့အဖန်ခံရမယ်ဒီနေ့ဗြိတိရှားကိုလိုနီခေတ်မှာတရားမျှတမှုဆိုတာရှိတာမဟုတ်ဘူးဗြိတိရှားလူမျိုးကိုထိရင်မချစ်အောင်နားထက်ကြတယ်ဒါကြောင့်ငါတို့နှစ်ယောက်ကိုလူတက်သမားတွေဆိုပြီးဖန်ခံရမှာတေးကြတယ်အဲ့ဒီခါမှာတင်ခိုင်ကမယုံကြည်ဟန်နဲ့အင်္ဂလိပ်ဗိုလ်မှူးကြီးဘရောင်ကကျုပ်တို့ကိုတီးနေတာပဲသူ့ကိုရှင်ပြလိုက်ရင်အဆင်ပြေသွားမှာပါအဲ့ဒီခါမှာစောရမိုးပြန်ကခေါင်းခါတယ်မင်းကိုတော့အစမ်းအနေနဲ့ပလိတ်တွေလက်ထဲထည့်လိုက်ခြင်းနဲ့ကွာဗြိတိရှားတွေဟာငါတို့ပြဿနာဖြစ်လာရင်ကာကွယ်ပေးမှာမဟုတ်ဘူးသူတို့နဲ့ဘလို့မှမပတ်သက်ကြောင်ပြောပြီးပလိတ်လက်ကိုအလိုက်မှာတေးကြတယ်ရထလုံးကတောင်ဝေဘက်သို့ရောက်တဲ့အခါရထလုံးကိုရက်ပြီးဆင်းလာခဲ့တယ်စောရမိုးပြန်ကအုတ်ရိုင်းကာရန်ထားတဲ့ဝင်းကြီးသွင်းကိုဝင်လိုက်တဲ့အခါလွန်စွာကျယ်ဝင်းနဲ့တင်းချိုင်းတစ်ခုကိုမြင်ရတဲ့အတွက်တင်းတိုက်ကတအန်တော်ရှိရတဲ့စောရမိုးပြန်ကလောလောဆယ်တော့ငါတို့နှစ်ယောက်တော့တောင်မွေတင်းချိုင်းကဟိုတယ်ထက်လုံခြုံနေနေရပဲတင်းချိုင်းကဆေးရမှာနေဟူးတဲ့ရှိအောင်နေပေါ့ကွာပြီးတဲ့ခါမှာရှေ့မှာဦးဆောင်ပြီးဇေယျပြက်ကြီးကိုခေါ်ဆောင်ခဲ့တယ်ဇေယျပြက်ကြီးမှကြည်လိုက်တဲ့အခါတင်းချိုင်းတစ်ခုလုံးရဲ့ရှုခင်းကိုမြင်ရတယ်စောရမိုးပြန်ကဇေယျလေးကထိမ်မှာခြေပြက်လက်ပြက်ထိုင်လိုက်တယ်ဟောရီနေရာကနေကြည့်ရင်အုတ်ဂူတွေအားလုံးကိုမြင်နေရတယ်။တကယ်တော့ဒါဟာတောင်ဝေကရဆရာအကောင်ဆုံးရှုခင်းမှာကွာ။ငါတို့တင်းချိုင်းမှာပဲခဏနေပြီးအရေးတော်ပုံကိုအောင်မြင်အောင်လုပ်ရမှာပဲ။တင်းလိုက်ကဇရက်ပေါ်တွင်ထိုင်ချလိုက်တယ်။အရေးတော်ပုံအောင်မြင်မလားမအောင်မြင်ဘူးလားတော့မသိဘူး။လောလောဆယ်တော့လူသက်သမားတရားခံတွေဖြစ်နေပြီဗျာ။ကက်သရင်းကိုဘသူတွေလှုပ်ကြံသွားလဲဆိုတာစင်စားလို့မရဘူးအဲ့ဒီခါမှာကက်သရင်းမှာအရှင်ကရန်ကျိုးရန်စားတွေရှိရင်လဲရှိမယ်ဒါမှမဟုတ်ဂျပန်တူလူတွေကများလှုပ်ကြံတက်ဖြတ်သွားသလားမပြောတတ်ဘူးအချိန်တိုင်ရင်တော့အမှုမှန်ပေါ်မှာပေါ့ကွာကက်သရင်းလိုမိမချော်လေးတယောက်ဆုံရှုံရတာနှမျောစရာပဲဒါဟာရန်ကုန်မြို့မှာရှိတဲ့ပူလီတာတွေအားလုံးရဲ့ဆုံရှုံမှုလဲဖြစ်တယ်အဲ့ဒီခါမှာတိန်တိုင်းက၎င်းတို့နဲ့ညအိုးပိုင်းကပင်ခင်မင်ရင်းနှီးစွာစကားပြောဆိုခဲ့တဲ့မျက်နှာဖြူမဲမချော်လေးရဲ့ဟန်ပန်ကိုပြန်လဲမြင်အောင်မူရင်တိန်တိုင်းကတစုံတရာကိုတွေးတောမိပြီးမျက်မှောင်ကျုံနေကျုပ်တို့ကက်သရင်းအကြောင်းကိုဘုံဘူးကြီးဘရောင်းကိုတတင်းပေးရင်ကောင်းမယ်ထင်တယ်စောရမိုးပြန်ကတပြင်းချတယ်ငါတို့တော့အနေများတယ်ကွာဘုံဘူးကြီးဘရောင်းဟာကက်သရင်းအတွက်နဲ့ငါတို့အပေါ်တန်တရားဖြစ်ရင်လည်းဖြစ်မယ်။ဒါကြောင့်အချိန်မတန်ပဲရှင်းပြတာမကောင်းဘူး။လောလောဆယ်ငါတို့တာဝန်ကဂျပန်ပြည်ဆရာကြီးရဲ့အိမ်ကိုဝင်ပြီးအရေးကြီးစာရေးစာရမ်းနေခိုးယူဖို့ပဲ။အဲ့ဒီခါမှာတိန်တိုက်ကဂျပန်ဆရာကြီးရဲ့အိမ်ကိုကျုပ်တို့ဘယ်နေ့ခိုးဝင်ပါလဲ။စောရမိုးပြန်ကမျက်မှောင်ကျုံနေ။အချိန်တိတ်ဆွဲလို့မကောင်းဘူးကွာ။အဲ့ဒီအိမ်ကြီးရဲ့အခြေအနေကိုလေ့လာပြီးအခွင့်အရေးရတာနဲ့လှုပ်ရှားရမယ်။ဒီနေ့ညနေကစပြီးဝင်းနာမီယာချန်ကြီးကိုငါသွားပြီးအကဲခံမယ်။မင်းကတော့တင်းချိုင်းမှာပဲနေခဲ့ပေါ့ကွာ။ဘာလို့လဲဆိုတော့ဝင်းနာမီယာချန်ကြီးကိုချင်ကတဲ့အခါရုပ်ဖြတ်ပြီးသွားရမှာကွာ။ငါတယောက်တည်းဆိုအဆင်ပြေတယ်။စောရမိုးပြန်ကညနေဆောင်တဲ့အခါစင်ရင်နံပါတဲ့တရုတ်ဘိန်းစားတယောက်ကဲ့သို့ရုပ်ကိုဖြတ်တယ်။သူကတရုတ်ဘိန်းစားတယောက်လိုသွားခေါ်အောင်ပင်ပြုတ်လုထားတဲ့အတွက်တင်းတိုက်ကလက်ခုပ်တီးတယ်။ခမရရုပ်ဖြတ်တာသိကောင်းနေဗျာမြို့ထဲမှာခမရကိုမြင်ရင်တောင်မှန်မိမှာမဟုတ်ဘူးစောရမိုးပြန်ကလက်မထောင်ပြီးထွက်ခွာသွားတယ်စောရမိုးပြန်ထွက်ခွာသွားတဲ့အခါတင်းတိုင်းကဆေးရဲကျမ်းပြေပေါ်မှာလှင်လျောင်ရင်းအိပ်ပျော်သွားတယ်ခဏကြာမှာ
လူတန်းသူတန်းများကြောင့်အိမ်ယာမှာနှိုးလာတယ်။ဇေယျပေါ်ကိုဝင်းတို့ကိုစီကင်ထားတဲ့တထောင်စားများရောက်ရှိလာကြတယ်။အဲဒီခါမှာတထောင်စားများရောက်ရှိလာကြပြီးချိန်တိုက်ကိုမောင်းမာစွာနဲ့ဟက်ကောင်ကာလာနဂါလိုအိမ်မင်းနဲ့ထားစံအသွားမတော်တလန်းအစားမတော်တလုံဆိုတဲ့စကားရှိတယ်မဟုတ်လား။အခုတော့မင်းဒုက္ခရောက်တော့မယ်။တိတ်တိတ်ကတရောင်းစားများကိုနားမလည်ဟန်နဲ့ကြည့်တယ်။နေပါအောင်ဗျာ။ခမ ्या တို့ဘာတွေပြောနေရလဲ။ကျုပ်တော့နားမလည်ဘူး။ကျုပ်ကဘာဖြစ်လို့ဒုက္ခရောက်ရမှာလဲ။အဲ့ဒီခါမှာတရောင်းစားတယောက်ကဆေးရချမ်းပြင်ပေါ်ကိုဝင်းရင်ထုတ်ဖြင့်ထိုင်ကနေဆောင်ချတယ်။ဟက်ကောင်မင်းဘာမခံလေးစားပြောနေရလဲ။ဒီဆေးရဟာငါတို့လေးယောက်အပိုင်စားယူထားတဲ့ဆေးရကွာ။ငါတို့ရှိနေတဲ့ရွေးဒီဆေးရမှာဘသူမှမခိုးဝင်ဘူးတိမ်တိုက်ကတရောင်းစားလျောက်ရဲ့မိုက်ကြီးခွဲလို့တဲ့သဘောကိုနားလည်သွားပြီးလက်သေးဆုပ်တယ်ဩခမရတို့ကလူအင်အားတောင်းတာနဲ့အနိုင်ကျင့်မလို့ပေါ့လေဆေးရဆိုတာဘသူမဆိုတဲခိုးလို့ရတယ်ကျုပ်ကိုဒီလိုအနိုင်ကျင့်လို့မရဘူးတတိရှိရင်ဒီစကားတွေကိုပြောဝင်ရင်ပြောကြည့်စမ်းခမရတို့တရောင်းစားလျောက်ကိုတောင်းမစားနိုင်အောင်ဆေးရဘော်ကမောင်းချလိုက်မယ်အဲ့ဒီခါမှာတရောင်းစားလေးယောက်ကတိမခံနိုင်တော့တဲ့အတွက်တယောက်မျက်နှာတယောက်ကြည့်ပြီးမျက်ရည်ပြားကတင်းတိုက်ကိုဝင်းရင်ထုတ်လေးကြောင့်နဲ့တပြိုင်နဲ့ရိုက်ကြတယ်တင်းတိုက်ကတရောင်းစားလေးယောက်ရဲ့လင်မြန်တဲ့ဒုတ်ချက်တွေကြောင့်မျက်လုံးပြူသွားပြီးကမန်းကရန်တပတ်ကျုံးပစ်ပြီးရှောင်တိန်လိုက်ရဇရက်ကိုခါရန်ထားတဲ့ဝင်းရန်တာလျန်ပေါ်တို့မတ်တက်ရက်လျက်ကြာသွားတယ်တရောင်းစားလေးယောက်ကတုတ်တိုင်းပညာကိုကျွမ်းကျင်စွာတက်မြောက်ပုံရတယ်ကျောင်းသားများကဝင်းရန်တာလျန်ပေါ်မှာလက်ပိုက်ရနေတဲ့တင်တိုက်ကိုကြည့်ပြီးအရေးအချင်းရှိသူဖြစ်ကြောင်းရှိန်မိတယ်။ဒါကြောင့်ကျောင်းသားလေးယောက်စူပေါင်းပြီးဒုံမြောင်းနဲ့တပြောင်ပြောင်းရိုက်ကြတယ်။တင်တိုက်ကဂျူးလူမျိုးတိုင်းပညာရှင်ထံမှာအစိမ့်မြင့်တိုင်းပညာရများတင်ကြားထားတဲ့အတွက်အနီးမှာရှိတဲ့ဝေယုံပင်မှာဝါးစချောင်းကိုချိုးပြီးကျောင်းသားများကိုပြန်လည်ခုခံတယ်။ကျောင်းသားလေးယောက်ကစူပေါင်းပြီးအတွင်းညီညီတိုက်ခိုက်တော်လဲတင်တိုက်ရဲ့ကိုခံပညာအစိမ့်မြင့်လုံးတဲ့အတွက်မခံနိုင်မဲဝစိမ့်တုံများဖြင့်တပြောင်ပြောင်းအရိုက်ခံရတယ်။တရောင်းစားလျောက်ကခဏကြာအောင်ရိုက်ခံရပြီးရဲ့နောက်တိုက်ပွဲကိုဆက်လက်မတိုက်ခိုက်တော့ဘဲရက်ဆိုင်ကအသက်အကြီးဆုံးဆောင်းသားကလက်ခါပြတယ်။ကြော်ပြီးမင်းကိုငါတို့မတိုက်တော့ဘူး။မင်းနဲ့တို့ပညာခွာတယ်။ကြာရင်ငါတို့အထီနာလိမ့်မယ်။ဒီတော့ဝမ်းနဲ့နဲ့ပဲကြီးစရဲ့ကြီးကိုစွန့်ခွာသွားတော့မယ်။တိမ်တိုက်က၎င်းတို့ကိုကြည့်ပြီးစိတ်မကောင်းဖြစ်သွားတယ်။အဲ့ဒီနေညနေမှာစောရမိုးပြန်ပြန်ရောက်လာပြီးလေတံတီတို့နဲ့ဝင်းနာမီယာခြံကြီးကိုငါလိလာတာရက်တော်ကြနေပြီငါတို့မနှက်ပြန်မဲအိမ်ကြီးလေးကိုခေါ်ဝင်ကြမယ်တိန်တိုက်ကစိတ်လုံရှားဟန်နဲ့လက်မျက်စိပေးနေဆောက်ကလေးမှဟောချက်များမှန်ကန်တယ်လို့တွေးမိတယ်ဒါကြောင့်စောရမိုးပြန်ရဲ့အနီးကိုဒိုးကတဲ့ကျုပ်ကတခိုးအလုပ်ကိုအထွေချုံရှိတာမဟုတ်ဘူးဒါကြောင့်ဒီအလုပ်ကိုကျုပ်လုပ်လို့ဖြစ်ပါမလားစောရမိုးပြန်ကလာမထောင်းနေဒီမှာငါနာမည်စောရမိုးပြန်ကွာငါရဲ့စောရရာဇဝင်မှာမအောင်မြင်မှုဆိုတာမရှိဘူးဂျပန်နေဘလောက်လုံချုံကြီးကောင်းပါစေဝင်းနာမီယာခြံကြီးကိုမရရအောင်ဝင်မယ်ကွာတိန်တိုက်ကပခုံးတော်နေအမဲလိုက်ခွဲကြီးတွေရှိတယ်နော်စောရမိုးပြန်ကရှိတယ်အမဲလိုက်ခွဲတွေဟာငါနဲ့တွေ့ရင်ဂျုံကလေးတွေလိုဖြစ်သွားမယ်စောရမိုးပြန်နေကွာအဲ့ဒီကတိန်တိုက်ကရှည်တယ်။ဒါလောက်လေကြုံဝါမနေပါနဲ့ဗျာ။မနေ့ပြန်ညရောက်တော့မှကျုပ်တို့ဘေးမတည်ရမခါပဲခြံထဲကပြန်လာနိုင်ခဲ့ရင်ခြေနဲ့ပါပြီဗျာ။နောက်တနေ့တို့ရောက်တဲ့အခါစောရမိုးပြန်ကငါဒီနေ့ဇေယျကဘယ်ကောင်မှမသွားဘူးကွာ။ဇေယျမှာပဲတနေ့ကုန်အိမ်မယ်။မင်းလည်းအိပ်ပြီးတော့လောကမှာအိပ်ဆက်ခြင်းလောက်စိတ်ကြတဲ့အလုပ်မရှိဘူးကွာ။ဒါမှညဘက်ရောက်ရင်အားရှိပြီးကောင်းကောင်းလှူရှာနိုင်ပါစောရမိုးမြန်ကသူ့ရဲ့စကားဆုံးတဲ့ခါမှာဇေယျဘုံမှာလဲပြီးတခေါခေါအိပ်ပျော်သွားတယ်တင်းတိုက်ကညကအိပ်ထားတဲ့အတွက်အိပ်မပျော်နိုင်တဲ့အတွက်တနေ့ကုန်ဇေယျမှာထိုင်နေတယ်ညနေဆောင်တဲ့ခါမှာစောရမိုးမြန်ကအိပ်ရာမှာနိုလာပြီးခေါက်ဆွဲကြောနှစ်ထုပ်ဝယ်ခိုင်းပြီးညစာစားကြတယ်ပြီးတဲ့ခါမှာသူ့ရဲ့အိမ်ကြီးထဲမှာအနေအောင်အိမ်ကြီးနဲ့ဘောင်းမီကိုထုတ်ခါတင်းတိုက်ကိုဝယ်ဆင်စေတယ်၎င်းကိုယ်တိုင်လည်းအနဲ့ရောင်ဝတ်တယ်။အနဲ့ရောင်ကအမောင်ထဲမှာမင်းကိုပုံးကွယ်ထားပေးလိုက်မယ်။ဒီနောက်မှာသူ့ရဲ့အိတ်ကြီးကိုလွှဲပြီးတာမွေတင်ချိုင်းမှာထွက်လာခဲ့တယ်။တင်းတိုက်က
စောရမုံပြန်ကိုကြည့်ပြီးအစောကြီးရှိသေးတယ်ဝင်တာမရခြံကြီးတွေကိုဝင်တော့မလို့လားစောရမုံပြန်ကတပြင်းချတယ်မှောင်ရင်တော်ပြီပေါ့ကွာငါကတကိုးတော်တော်များများရဲ့တီဟိုတွေကိုပြောင်းပြန်လုပ်ပြီးခိုးလေးရှိတယ်တကိုးဆိုရင်ညတစ်ခေါင်လူချိန်တိတ်ချိန်မှကိုခိုးမဲ့အိမ်ကိုဝင်လေးရှိတယ်ငါကတော့တကောင်ကိုမဆောင်ဘူးကွာအမောင်ရောက်တာနဲ့ခိုးဖို့အခွင့်သာရင်ခိုးဖို့ကြိုးစားတာပဲမှတ်ထားလောကမှာသူများရှိကိုရောက်ချင်ရင်သူများနဲ့မတူတဲ့အတွေးခေါ်ထားရမယ်ထိုးရင်ထိုးမထိုးရင်ယူဆိုတဲ့စကားရှိတယ်လေကွာအဲဒီခါမှာစောရမိုပြန်တဲ့တိုင်တိုင်ကဝန်နာမယာရှိဂျပန်ပြည်ဆရာကြီးအာဆာဟိရဲ့ခြံကြီးတွေကိုရောက်ရှိခဲ့တယ်တိုင်တိုင်ကအဲဒီခါမှာခြံကြီးကိုစတင်ပြဖြူခြင်းဖြစ်ပြီးခြံကြီးတစ်ခုလုံးလွန်စွာခိုင်ခန့်တဲ့အုတ်ရမ်းကြီးများခါရန်ထားတယ်စောရမိုပြန်ကလူသူအရေးချေကိုကြည့်ပြီးအုတ်တိုင်းလေးတို့ကတ်တယ်ပြီးတဲ့ခါမှာလေတန်တီတို့နဲ့အုတ်တိုင်းကြီးကိုကြော်တက်ကြမယ်ကွာမင်းကတိုင်းပညာရှင်တယောက်ဆိုတော့အုတ်တိုင်းဘော်ကိုရောက်ဖို့အခက်အခဲရှိမှာမဟုတ်ဘူးဒါပေမဲ့အုတ်တိုင်းဘော်ကိုရောက်ရင်တန်ဆူဆိုးတွေကိုတတိထားတန်ဆူချိုးမှာလေးစစ်တက်လွတ်ထားတယ်ကွာအုတ်တိုင်းဘော်ရောက်လို့ခြံကြီးတွေကိုခုန်ချလိုက်ရင်တော့အမဲလိုက်ခွဲကြီးတွေတဘောဘောဟောင်းပြီးမင်းကိုအယုံးနဲ့သာတခြားစီပြောင်းလောက်ပြစ်လိုက်မယ်အဲဒီကမှဒင်းနိုင်ကမျက်လုံးပြူသွားတယ်မလွယ်ပါလားဗျာစောရမိုပြန်ကတီတိုးရှိတယ်ဒီလိုမလွယ်လို့လဲဗီတကြဆိုရာကစောရမိုပြန်ကိုအကူညီတောင်းရတာပေါ့ကွာစောရမိုပြန်ကြရင်မခံနိုင်ပါဘူးကွာအဲဒီခါမှာစောရမိုပြန်ကအုံတိုင်းလေးတို့ကပ်ပြီးမြောက်တောင်ကဲ့သို့လှည့်မြန်စွာခုန်တက်တယ်။တင်းတက်ကလည်း၎င်းရဲ့နောက်မှလိုက်ပြီးတက်ခဲ့တယ်။စောရမိုပြန်ကအုံတိုင်းပေါ်ရှိတန်ဆူချိုးကိုမထီမကိုင်းရန်တတိပေးတယ်။ပြီးတဲ့ခါမှာသူ့ရဲ့အိမ်ကြီးထဲမှာဖြစ်သေးတချို့ကိုယူပြီးခြံကြီးအနံ့ကိုလှမ်းပြလိုက်တယ်။တင်းတက်ကနားမလည်ဟန်နဲ့မေးမြန်းတယ်။စောရမိုပြန်ကဒီခြံကြီးတွေကအမဲလိုက်ခွဲကြီးတွေကိုခိတခဏအိတ်ဆွေးကျွေးခြင်းလို့ကွာခွေးကြီးတွေဟာဒီချိန်ဆိုရင်ခြံကြီးထဲမှာလှည့်နေလေရှိတယ်။သူတို့ဟာငါပြည့်တဲ့အစားအစာတွေကိုစားမိမှာပဲ။ဒါဆိုရင်တော့ချက်ချင်းအိတ်သွားမှာပဲ။အစွမ်းထက်တဲ့ဆေးဆိုလို့တိုင်းတစ်ပါးဆေးလို့မထင်နဲ့ကွာမဟုတ်ဘူး။မြမအနီးဆစ်ဆစ်ပဲ။ပြီးတဲ့အခါမှာအုတ်တိုင်းပေါ်တွင်နာရီကွက်များအချိန်ဖြုံးနေတယ်။ပြီးနောက်မှာခြံထဲကိုရှေးမှဥဆောင်ပြီးခုန်ချတယ်အခုလောက်ဆိုရင်တော့ခွေးကြီးတွေအိတ်ဆိတ်မိနေလောက်ပြီ။ငါတို့အိမ်ကြီးတွေကိုခိုးဝင်ကြမယ်။အမောင်တို့ကိုကာကွယ်ပြုပြီးအိမ်ကြီးနီးကိုချင်ကပ်လာတယ်။နှစ်ထပ်တိုက်ကြီးရဲ့ခက်လန်းလမ်းမှရှိတဲ့မြခင်ပေါ်မှာအောင်လင်းမီးအောင်နဲ့လူတချို့ဖဲရိုင်းနေကြတယ်။အဲ့ဒီလူများကခြံကြီးရဲ့လုံခြုံမှုကိုစိတ်ချရတဲ့အတွက်အေးအေးလူလူဖဲရိုင်းနိုင်တယ်ဖြစ်တယ်။တင်တိုက်ကအိမ်ကြီးရဲ့နီးကိုပြေးကပ်တယ်။အိမ်ကြီးထဲမှာအလင်းအောင်ရှိတဲ့အတွက်ပတင်းပေါင်းမှချောင်းကြည့်ရအိမ်ကန်းထဲမှာလူသူအရေးအယောင်မတွေ့ရပါဒါနဲ့တိမ်တိုက်တို့ကအိမ်ကြီးကိုပတ်ပတ်လေကြည့်ပြီးအိမ်ထဲသို့ဝင်ရန်နီလန်းများရှာတယ်တိမ်တိုက်ကစောရအလုပ်ကိုမလုပ်ဘူးတဲ့အတွက်ခြေများလက်များအိပ်ဆက်ပြီးစိတ်လုံရှားနေမိတယ်စောရမပြန်ကမီးရောင်များရှန့်ထွက်နေတဲ့ပတင်းပေါင်းတစ်ပေါင်းဤသို့ဒုကတ်သွားတယ်အထဲကိုချောင်းကြည့်တယ်ပြေးတဲ့အခါမှာတင်တိုက်ကိုလက်ရဲခေါ်ပြီးအသွင်းသို့လက်ထိုးညွန်ပြတယ်။တင်တိုက်ကအိမ်ကြီးထဲမှာရှိတဲ့မြင်ကွင်းကိုကြည့်ပြီးပဇံအဟောင်းသာဖြစ်သွားတယ်။အိမ်ကြီးထဲမှာဂျပန်ပကြီးဆရာကြီးအာဆာဟိပါဝင်ဂျပန်ပကြီးဆရာ၈ယောက်ကဂျီခူးဝန်ဆောင်ဝတ်ဆင်ထားတဲ့အမျိုးသမီးတစ်ယောက်ကိုကြည့်ပြီးရှူထောင်တီတီမှပကြီးဆွဲနေတယ်။တင်တိုက်ကအဲ့ဒီမြင်ကွင်းကိုအံ့ဩစွာကြည့်နေစဉ်စောရမိုပြန်ကလေတန်တီတိုးနဲ့ရှိကူဝဆောင်ဝဲပြီးပကြီးဆွဲတာထူဆန်းနေသလားအနောက်တိုင်းမှာဆိုရင်အခုလိုမော်တယ်ထိုင်ပေးရတဲ့အမျိုးသမီးတွေဟာအဝတ်စားမဝတ်ပဲဝဲလစ်ဆလစ်ထိုင်နေကြတယ်ပကြီးဆရာကြီးဟာလူခန္ဓာဖွဲ့စည်းပုံကိုပကတိအတိုင်းပကြီးဆွဲခြင်းတဲ့အတွက်အခုလိုရေးဆွဲတာဖြစ်တယ်ညဉ့်ညမ်းနဲ့ယူရချက်နဲ့ရေးဆွဲတာမဟုတ်ဘူးကွာပြီးတဲ့အခါမှာအဲ့ဒီနေရာမှာထွက်လာတယ်အလုပ်တစ်ခုအောင်မြင်ဖို့အတွက်အချိန်နေတဲ့အချိန်ကဟာအလွန်အေးပါတဲ့အနေထားမှာရှိတယ်ငါတို့ဒီနေ့ညအောင်မြင်မှာတည်ကြတယ်ကကြမာဟာငါတို့ဘက်ကရက်တီနေတယ်ဒီလိုအခွင့်အရေးမျိုးကရပုံမလဲဘူး
သူတို့အားလုံးအမျိုးသမီးရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကိုစိတ်ဝင်စားနေကြတယ်။ဒီချိန်မျိုးမှာအင်ဂျီတွေကိုခိုးဝင်ပြီးမိခင်တစ်တာတွေကဖြစ်ဆွေးတွေကိုခိုးယူရမှာအခွင့်ကောင်းမယ်။ပြီးတဲ့အခါမှာအင်ဂျီရဲ့နောက်ဖက်ရေပိုက်ကိုခိုးတွဲပြီးတက်လာခဲ့ကြတယ်။တိမ်တိုင်းကစက္ကပ်အဖွဲမှာနေထိုင်စဉ်ကအဲ့ဒီလေကျင်ကန်ကိုကောင်းစွာလေကျင်ပူတဲ့အတွက်အခက်အခဲမရှိဘဲတိုက်နိုင်ခဲ့တယ်။တိတ်တိုက်တို့နှုတ်ကအိမ်ရှိရဲ့ပေါ်သက်တို့ရောက်တဲ့အခါမှာအခန်းများတကန်းဝင်တကန်းထွက်လိုင်းလံရှာပွေပြီးဂျပန်ပြည်ဆရာကြီးအာဆာအီးရဲ့အိမ်ခန်းကိုအလွယ်တကူရှာတွေ့ခဲ့တယ်။ဆောရမှုပြန်ကအိမ်ခန်းတွင်တို့ဝင်ပြီးမိခင်တစ်တာကြီးကိုသူ့ရဲ့ကိရိယာများနဲ့ဖွင့်ရန်ကြိုးစားတယ်။တိတ်တိုက်ကအခန်းဝမှာရှယ်ရင်မိခင်တစ်တာကိုဖွင့်လို့ရပါမလား။ဆောရမှုပြန်ကလက်မထောင်းနဲ့လောကမှာဆောရမှုပြန်ဖွင့်လို့မရတဲ့တော့ဆိုတာမရှိဘူးခဏလေးဆောင်ကြည့်နေမိခင်တစ်တာကိုဖွင့်ပြမယ်မိခင်တစ်တာကိုစူးစမ်းဖွင့်နေခဏကြာမှမိခင်တစ်တာဖွင့်သွားတယ်မိခင်တစ်တာဖွင့်သွားတဲ့အခါမှာတိမ်တိုင်းနဲ့ဆောရမှုပြန်ကအတွင်းကိုကြည့်ပြီးပါစပ်အောင်သားဖြစ်သွားကြတယ်မိခင်တစ်တာထဲမှာဘာစာရွက်စာတမ်းမှမတွေ့ရပဲအနီရောင်စာရွက်ငယ်လေးကိုသာတွေ့ရတယ်ဆောရမှုပြန်ကစာရွက်လေးကိုယူပြီးခမန်းကရန်ဖတ်ကြည့်တယ်အပင်ပန်းခံပြီးစူးစမ်းပြီးအိမ်ကြီးလေးကိုရှောက်အောင်ဝင်ပြီးမှမိခင်တစ်တာထဲမှာဘာမှမတွေ့သွားတာဝမ်းနေပါတယ်တကယ်တော့လောကမှာဘယ်ရာမဆိုရှာလေဝေးလေဖြစ်မှာပဲမရှာဘဲနေမှတွေ့လိမ့်မယ်ဒါဟာပကြီးဆရာတယောက်ကပေးတဲ့ထင်အတွက်စကားလက်ဆောင်ပါပကြီးဆရာကြီးအာစာဟီလို့ရေးသားထားတယ်အဲ့ဒီစာကိုဖတ်ပြီးဆောရမှုပြန်ကမျက်နာပြတ်သွားတယ်။ပချီဆရာကြီးဟာငါတို့ထက်တခွက်စောသွားပြီ။ငါတို့ကခြံကြီးကိုလေလာနေတော့သူကစာရွက်တွေကိုတနေရာမှာဖတ်ထားလိုက်တယ်။ဒါမှမဟုတ်ရင်လည်းဖြက်စီပြစ်လိုက်လိမ့်မယ်။ကဲပစ္စည်းတွေမတွေ့ရင်လည်းငါတို့အမြန်ဆုံးပြတ်သွားမှာဖြစ်မယ်။သူတို့ပချီဆွဲပြီးရင်အင်ကြီးဘော်ကိုပြန်ရောက်လာလိမ့်မယ်။အင်ကြီးရဲ့နောက်ဘက်ရေပိုင်လိုင်းမှာပင်တွေ့တက်ပြီးစင်ခဲ့ကြတယ်။ချောင်းဝင်းတဲ့သူရောက်တဲ့အခါမှာတိတ်လိုက်ကလူသူအရေးချေကိုကြည့်ပြီးအုတ်တိုင်းစီကိုဖြေးသွားရင်ချန်စီနေစဉ်ဆောရမှုပြန်ကသူ့ရဲ့ပခုံးကိုကင်နေနေပါအောင်ကွာအိမ်ကြီးရဲ့မလန်မကန်မှာအိမ်သေးသေးလေးတစ်လုံးရှိတယ်ဒီအိမ်ကလေးမှာအလွန်လေးဝတ်တဲ့ဂျပန်တယောက်နေတယ်လို့ကြားဘူးလေသူ့ကိုတိတ်တိတ်ခိုးပြီးအကဲခတ်ကြည့်အောင်ပြီးတဲ့အခါမှာမလန်မကန်မှာရှိတဲ့အိမ်ငယ်လေးတို့ဖြေးသွားကြတယ်တိန်တိုင်းကအနောက်မှလိုက်သွားပြီးအိမ်ကလေးရဲ့နေတို့ရောက်တဲ့အခါမှာပတင်းပေါင်းမှာမင်းလေးရောင်နဲ့အိမ်ခန်းထဲသို့ခြောက်ကြည့်လိုက်တဲ့အခါလွန်စွာအံ့ဩဝယ်ကောင်းတဲ့မြင်ကွင်းတရက်ကိုမြင်လိုက်ရတယ်။ထိုအခန်းကအိမ်နဲ့မတူပဲအိမ်တော်ပရိဘောကများတစ်ခုမှမတွေ့ရပါ။အိမ်အတွင်းမှာလျှက်စင်မီမထွန်ထားပဲအခန်းတော်လေးဘက်မှာမီးတုံများထွန်ကြီးထားတယ်။အဲဒီအခါမှာအိမ်ခန်းထဲမှာဂျပန်တိုင်းဝက်ဆောင်ဝယ်ဆင်ထားတဲ့လူတစ်ယောက်ကကင်တိုတရှိကြီးကင်ပြီးထွက်လာတယ်။ပြီးတဲ့အခါမှာအခန်းလယ်မှာမတ်တပ်ရပြီးဓားတိုင်းကိုစတင်လေ့ကျင့်တယ်။တင်းတိုင်းကဂျူးတိုင်းဆရာကြီးတန်းမှာဂျပန်ဓားတိုင်းပညာကိုသင်ပိုးတဲ့သူဖြစ်တဲ့အတွက်ထိုသူရဲ့ဓားတိုင်းကစားပုံကိုကြည့်ပြီးအလွန်အံ့ဩထိတ်လန့်သွားတယ်။ထိုသူကဓားတိုင်းပညာကိုအလွန်အစင်းမြင်ပြီးချောင်းမွက်ဖွယ်ခေါင်းလာတယ်။ဒီလိုပန်ဝင်းချင်းကိုအမှုမထားဘဲသူ့ရဲ့ဓားတိုင်းပညာကိုကျွမ်းကျင်အောင်လေ့ကျင့်နေတဲ့အတွက်တိတိုက်တို့ကပရင်ပေါင်းမှချောင်းချီနေမိတယ်။အတန်ကြာအောင်ကြည့်ရှုပြီးနောက်တိတိုက်တို့ကအဲ့ဒီနေရာမှာပုံရှုပ်ွက်ရှုပ်ထွက်ခွာလာခဲ့ပြီးအုတ်ရိုင်းကိုကြော်တက်ခါထွက်ခွာလာခဲ့ကြတယ်။ချန်စီယိုပြင်ပတို့ရောက်တဲ့အခါဆောရမိုပြန်တို့ကမခုလမ်းမှာရှိတဲ့မနတ်မိုးလင်းဖွင့်တဲ့ဆိုင်တို့တော်ကထပတီနဲ့စိတ်သားရင်းများကိုမာယူစားတော့ကြတယ်။ဒီလိုစားတော့ရင်မိုးပြန်ကဒီနေ့ညဟာငါတို့အတွက်အလွန်ကောင်းကောင်းနဲ့နေပဲကွာအာစာရဲ့အင်ဂျီတွေကိုဒီလိုဘေးမတည်ရမခါပဲဝင်နိုင်ဖို့ဆိုတာတကယ်မလွယ်ဘူးမိခင်တစ်တာကိုဖွင့်နိုင်ပြီးမှမိခင်တစ်တာလည်းမှဘာမှမတွေ့တာတော့နားတယ်ကွာအာစာရဲ့ဟာမိခင်တစ်တာတွေကစာရွက်စာလမ်းတွေကိုတနည်းအားမပြောင်းလဲပြီးတင်ဆက်ထားပုံရတယ်ဒါပေမဲ့အင်္ဂလိပ်မှာလှိဝက်ပြီးနေတိုင်းနဲ့လူချောင်းကိုတော့ဒီလိုက်ရတယ်ဒီလူဟာသားတိုင်းပညာရှင်တယောက်ပဲသူ့ရဲ့ပညာစွမ်းကထမြက်ပုံရတယ်မင်းရောဘလို့ထင်လဲအဲ့ဒီခါမှာတိန်တိုင်းကမျက်မှောင်ကျုံနေသူ့ရဲ့သားတိုင်းက
တိတ်ချောင်ဖို့ကောင်းတယ်အတော်လေးရဆက်တယ်အထူးခြားဆုံးကသူ့ရဲ့မျက်လုံးတွေပဲသူ့ရဲ့မျက်လုံးတွေဟာဆေးလုံချောင်မှုမရှိပဲအင်မတန်တွေးရတဲ့အမှုရာရှိတယ်တိမ်တိုက်တို့ကမိုးလင်းတဲ့အခါမှာတာမွေတင်းကြိုင်တွင်ရှိဇရက်ကိုပြန်လာခဲ့တယ်ပြီးတဲ့အခါမှာတရေတမောအိတ်ဆက်ကြတယ်အိမ်ရမှာနိုးတဲ့အခါစောရမုံပြန်ကတာမွေတင်းကြိုင်နေမှာရှိတဲ့ကကဆိုင်တို့တွားပြီးလပိရင်နဲ့နံပြားတော့ဘတ်တုံများဝယ်ယူတယ်ပြီးတဲ့အခါမှာတိမ်တိုက်တဲ့သူမြိန်ဆက်စွာစားကြတယ်စောရမုံပြန်ကဂျပန်ပကြီးဆရာကြီးအာစာဟေ့ရဲ့နေအိမ်ကိုဖောက်ထင်းဝင်ရောက်ခြင်းကိစ္စအောင်မြင်မှုမရှိခြင်းကိုစိတ်ထိခိုက်ဟန်မရှိပါကာကာဆိုင်မှာတောင်းယူလာခဲ့တဲ့တည်င်းစာများကိုဖတ်ရှုတယ်တိမ်တိုက်က၎င်းထံမှာတူရီးယားနဲ့မြမအလင်းတည်င်းစာများတောင်းယူပြီးဖတ်ရှုတယ်အဲ့ဒီလိုဖတ်ရှုရင်ရန်ကုန်မြို့ချော့တန်းလမ်းမှာရှိတဲ့ချော့တန်းစံယုံကြီးမှာအိန္ဒိယမှာလာရောက်ပြတာမဲ့မျက်လဲဖွဲ့ကြီးရဲ့ကြော်ညာများကိုတွေ့တယ်တိမ်တိုက်ကမျက်လဲဖွဲ့ကြီးရဲ့ကြော်ညာများကိုဖတ်ရှုရင်မျက်လဲဖွဲ့ရဲ့အမတ်တဆိတ်ဖြစ်တဲ့တရှိတလက်နဲ့ဝေပတ်နေတဲ့အမတ်တဆိတ်ကိုအခြေရောက်သွားတယ်။သူကထိုအမတ်တဆိတ်ကိုမြင်ဘူးသလိုရှိတဲ့အတွက်မျက်မှောင်ကျုံပြီးထိချသွားကြည့်တယ်။တိမ်တိုက်ရဲ့မူရာကိုကြည့်ပြီးစောရမူပြန်ကသူ့ရဲ့ပခုံးကိုပုတ်တယ်။ဘာတွေကိုဒီလောက်တောင်တဲကြည့်မဲကြည့်ကြည့်နေရပါလဲ။တိမ်တိုက်ကမျက်လဲဖွဲ့ကြီးရဲ့အမတ်တဆိတ်ကိုလက်ညှိုးထိုးပြတယ်။ဟောဒီအမတ်စိကိုကျွန်တော်မြင်ဘူးတယ်လို့ပဲဒါကြောင့်ဘယ်မှာမြင်ဘူးတယ်လဲဆိုပြီးကြည်နေတာပါတိမ်တိုက်ကမျက်လဲအဖွဲရဲ့အမတ်စိနဲ့ပတ်သက်ပြီးခေါင်းထဲကိုဝင်းလာတဲ့အတွက်ပုံမိုးပြီးမချေမနှက်ဖြစ်ကဇေယျမှာပက်လက်လဲပြီးစဉ်းစားနေမိတယ်စောရမှုပြန်ကတိမ်ပရဲ့အမှုရာကိုကြည့်ပြီးရှည်တယ်ဟဲ့ဟဲ့အမတ်စိတခုအတွက်ဒီလောက်ခေါင်းပူအောင်စဉ်းစားမနေပါနဲ့ကွာတခါတလေတော့လူဆိုတာမလိုအပ်တဲ့နေရာတွေမှာအားမဆိုင်ရဘူးတတအောင်နေရတယ်နေရာတိုင်းမှာလိုက်ပြီးအားဆိုင်ထုံနေရင်လိုအပ်တဲ့အခါအားမရှိတော့ဘူးတိမ်တိုက်ကဇေယျခေါင်းမိုးကိုပက်လက်လန်ကြည့်ရှုနေရင်မဟုတ်ပါဘူးဗျာဒီအမတ်တစိတ်ကလေးကိုကျုပ်မျက်လုံးထဲမှာမြင်ကိုမြင်မှုနေတယ်ဘယ်မှာမြင်ဘူးလဲဆိုတာတွေးလို့မရလို့မချေမနှက်ဖြစ်နေတာအဲ့ဒီခါမှာစောရမိုးပြန်ကရေတယ်လူစိတ်ဆိုတာဒီလိုပဲကွာသိကျင်တာတခုရှိပြီဆိုရင်ကြားကုတ်ချခဲစဉ်းစားတတ်တယ်။ဒါကြောင့်လဲကဘာပေါ်မှာအလွန်ကြီးကျယ်တဲ့ရှာဖွေမှုကြီးတွေတွေ့ရှိတာပေါ့ကွာ။ဒါကြောင့်စဉ်းစားခြင်းရင်ဒီနေ့ညတညလုံးစဉ်းစားပြီးတော့မင်းစဉ်းစားလို့ရရင်တော့ဘလို့အောင်မြင်မှုမှရမှာမဟုတ်ဘူး။အေးပြတာပဲအဖတ်တင်လိုက်မယ်။အဲ့ဒီခါမှာတိမ်တိုက်ကစောရမှုပြန်စကားကိုနားမထောင်ပဲသူမြင်ဘူးတလို့ရှိတဲ့မြန်လဲအဖွဲ့ကြီးရဲ့အမတ်တစိတ်ကိုစဉ်းစားနေမိတယ်။ဒီလိုစဉ်းစားရင်အဖြစ်ရှာမတွေ့ပဲမျက်လုံးများမေးစင်းလာပြီးအိပ်ပျော်သွားတယ်။